အားလုံးပဲမင်္ဂလာနက်နက်ခင်ပါခင်ဗျာကျွန်တော်ချန်နယ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့၁၈ရက်ဇန်နဝါရီလအတွက်ပေါ့နော်မနက်ခင်သတင်းတွေကျွန်တော်ပြောပြမှာဖြစ်ပါတယ်မနေ့ညက တော့6164စက်တခုမှာ34လေးရောက်ပါတော့လင်းဝင်တာ3ရောက်ရှိတယ်။ဒေတာ38ဆိုတော့36လေးပါတော့။ဟုတ်ပြီကျွန်တော်နောက်ရက်ဇန်နဝါရီဘာလဲဆိုတော့တီးတိန်စစ်ကောင်စီတိုင်းငင်းစခန်းတိုင်းတိုက်ပွဲမှာရဲဘော်စစ်တီများကိုတဲ့ပြည်သူများကတောင်းတပြချိုးဆိုခဲ့ကြတယ်ပေါ့နော်။တိုင်းငင်းစခန်းကစစ်ကောင်စီတပ်ဖွဲ့များကိုလည်းလက်နက်ချခိုင်းခဲ့တယ်လို့လည်းစစ်သားများအလုံးကတအူးလက်နက်မချတဲ့အတွက်ပေါ့နော်တအူးမကြမ်
ပြည်သူတွေကကြုံဆုံနေကြတယ်နော်ချင်းပြည်သူတွေဟောမှာပန်းကုန်းနေတယ်နော်ဟာဝန်တာစရာကြီးဟောမှာဆုံးပန်းကုန်းနေတန်းစီနေပဲဟာပြည်ပဲနော်ဒီမှာဟောဒီမှာအခန်းသားနဲ့ကိုကြိုးတာနော်ဒီမှာအခန်းသားနဲ့လုံးဝမိုက်တယ်ဟုတ်ပြီခုံယူပါတယ်နော်အခုဒီမင်းညမှာနော်ပြန်လဲပြီးတော့နော်တိုင်းငင်းစကန်ကိုစစ်ကောက်စီကပြန်လဲတိမ့်ပိုက်ဖို့ပေါ့နော်ပြန်လဲထိုးစစ်စင်နေလို့တော့ကြားတယ်ပေါ့နော်နောက်ထပ်သတင်းချီတွေတော့မသိရသေးဘူးโอเคเราได้เดินไปอยู่นี่เนาะตะมูမျိုးနေတဲ့စစ်ကောင်စီတပ်သား3ဦးတနက်3လက်ယူဆောင်လာပြီးအလင်းဝင်ပါတယ်တဲ့ဒါလည်းသတင်းကောင်းပါပဲเนาะမြန်လေးမြန်ဝင်အေးတာပေါ့เนาะโอเคနောက်နဲ့သတင်းတစ်ပုဒ်ကတော့ဗီလင်းမျိုးနေဝင်းတာပန်စခန်းတွင်းစစ်တပ်ကရဟတ်ရည်ပြချပေးခဲ့သည်ခဲရန်ဟိခါထုတ်ငါတို့ကိုတဲ့ KNL ရဲဘော်များတိမ့်ပိုက်ရရှိတဲ့အဲ့တော့လင်းကနေပစ္စည်းချတာနေရာမမချလာတော့မသိဘူးเนาะဒါမှမဟုတ်တမင်မဲချပေးရလားမသိဘူးเนาะဘယ်သည့်ဖြစ်မှာထင်ပါလဲအဲ့တော့ပုံလေးတစ်ချက်ကြည့်လာအောင်နော်။ဟိုမှာဒီထုတ်ကြီးနှစ်ထုတ်ပေါ့နော်။ဘာထုတ်တယ်လဲမသိဘူးတစ်ချက်ကြည့်လာအောင်။ဩဒီမှာကျုံဘုံဆန်လားမြောက်ဆန်လား။အများကြီးပဲနော်ဒီမှာ။အော်ဒီမှာလက်ပြုံဘုံနေတဲ့မှာမဟုတ်ဘူး။ဒါလက်ပြုံဘုံနေ။ဒါကတော့အလူပဲပေါ့နော်။အာတကယ်တနည်းပြောဆိုငချင်းနေပေါ့နော်။ငချင်းစီနဲ့ငချင်းကြော်မဲ့ငချင်းနေပေါ့။ဟုတ်ပြီနောက်တစ်ထပ်တစ်ပုဒ်ကတော့ဗာလဲဆိုတော့အေးထိုးစစ်ကြောင်းနဲ့စစ်ကောင်စီတက်များအိန္ဒိယဘက်ထွက်ပြေးခြင်းကအစင်လာဖြစ်နေပြီတဲ့အဲ့တော့နှစ်လအတွင်း6ကြိမ်မြောက်ပြည်စစ်သား280ခန့်အိန္ဒိယဘက်ထွက်ပြန်ထွက်ပြေးပြီပေါ့နော်ဇန်နဝါရီ18ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်289ဦးဒီနေဆက်ဖြစ်ကျော်ပြီတဲ့ထပ်မံထွက်ပြေးလာကြောင်းအိန္ဒိယသတင်းဌာနကရေးသားကြတယ်တဲ့အဲ့တော့အများအားဖြင့်ဒီအိန္ဒိယဘက်ကိုပြေးနေရတယ်ပေါ့နော်အိန္ဒိယအစိုးရလည်းစစ်တပ်လောလောဆယ်ပြီးမှစစ်တပ်ကကူညီနေတဲ့အနေအထားမှာရှိရပေါ့နော်အဲ့တော့ပုံလေးတစ်ချက်တော့ကြည့်လာအောင်နော်ဒီမှာမနေဘူးနော်အတူများနိုင်ငံရဲ့ဒီ breaking news တော့ပါလာနော်တို့နိုင်ငံသတင်းထဲမှာပါတယ်အဲ့ဒါကိုစကင်ရှူရထားပြင်မယ်နော်ဒီမှာကြည့်ပါအောင်ကြည့်ပါအောင်ဒီမှာကြည့်ပါအောင်နော်ချင်းကြရင်လည်းအော်ဒီမှာလည်းကြည့်အောင်နေရမို့280နော်အဲ့တော့ထွက်ပြေးတာလည်းအစင်လာဖို့ဖြစ်နေပါပြီနော်โอเคနောက်သတင်းတစ်ပုဒ်ကတော့ဗောနော်စစ်ကောင်စီတပ်ဖွဲ့ထံမှာတင်းစေးရရှိသည့်လက်နက်ခဲယံချုပ်ကိုတဲ့မရာလန်ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ပါတယ်တဲ့အဲ့တော့ဒီမရာလန်defense force mdf ဒီတဲ့ချင်းပြည်နယ်ပလောဝမြို့နယ်တိုက်ပွဲများအတွင်း၌ရခိုင်တပ်မတော် AA နှင့်အတူ哦 AA နှင့်အတူတဲ့ပူးပေါင်းတိုက်ပွဲဝင်ခဲ့သည့်ချင်းနယ်နိုင်ငံတော်လိုင်းတပ်ဖွဲ့တစ်ခုဖြစ်ပါတယ်တဲ့အဲ့တော့ပလောဝမြို့ကိုတိန်းတော့ AA နဲ့အတူတူတိုက်တာကမရာ defense force mdf ဒီဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဘာတွေလဲဆိုတော့ချက်သွားကြည့်လိုက်အောင်ဝါဒီမှာလက်နက်တွေအများကြီးပဲစစ်ကောင်စီရဲ့လက်နက်တွေနော်ဒီမှာလေအော်ဒီမှာကျုံဒီမှာဆိုရင် rock ဥစားကပါတယ်နော် rocket ခေါ်လာပခုံးတန်းလောင်ချာလေးပေါ့နော်ဒီမှာဘုံသီးတွေအများကြီးပဲနော်ကဲမရာလဲဆွမ်းနေပြကုန်ပြီနော်ချင်းလူမျိုးတွေလည်းတော်တော်ဆွမ်းပြတယ်မနေ့ကတော့တိုင်းငယ်မှာရောဒီဘက်မှာရောပေါ့နော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ပြူစောတိတက်ဖွဲ့များဖွဲ့ရန်တဲ့ဘကိုးတိုင်းနဲ့အတင်းကျပ်စီစဉ်နေတယ်ဒါကတော့နာမည်ကြီးနေတဲ့ဟာကြာပြီပေါ့နော်ဘကိုးတိုင်းမြို့နယ်များတွင်လည်းပြည်သူစစ်ကောပြူစောတိတပ်ဖွဲ့များပေါ်ပေါက်စီလိုသည့်စစ်တပ်ကကျေးရွာများကိုဖိအားပေးနေသည်ဟု KNU နှင့် PDF KNU နှင့် PDF များကပြောရတဲ့တရွာလင်းအသက်18နှစ်မှ60အတွင်းရှိမျိုးသားများ10ဦးမှ30နှုန်းပြူစောတိတပ်ထဲဝင်ရန်စီရင်ပေးကြရပြီးစစ်မှုမထမ်းလိုပါကကြက်ငွေ30ခန်းလက်ငွေပေးနေရကြောင်းသိရသည်တဲ့ပြူစောတိတပ်ထဲဝင်ရန်စတင်သည့်ဘကိုးတိုင်းနောက်ချမ်းပေါင်းတေမြို့မြောက်ဘက်ဘကိုးရွာမှတောင်ချီရှိမအူကွင်းနှင့်တောင်ခမောက်ရွာတို့ကိုစစ်ကောင်စီတပ်များကရွာလုံးကျွတ်ပြီးမြိုက်ခဲ့သည်တဲ့
Hello, Dr. Yesterday, how no? Okay, this year on it, Sierra Uzam, you know, the NATO, I'm not sure. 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 ဖွဲ့စည်းတဲ့ကိစ္စကိုဖွဲ့လိုက်တယ်ပေါ့နော်အဲဒီမှာအဲ့ဒီ Miao Pai, Lao Kai Yodo, a soba, a poesio, the town a cell, legume, the lava in Sechoyani, the old Sandojin, Tonaima, Nama Dianda, Sue Found Tamarogo, Poesi Laija Telu, Jinya Lavare, Gogan two days that day, Okara, Unta Shema, Dianda, Sue Found Tamaroy, Okara Tawongo, Tansoma Pippi. What two data near Okata Pitu? Who bow you, Changa? Dianda da Bonsu ye. Do Okata Pit, Dawo Yuma Chipa. Edidema Kachin Lumyao ye, Damaro, Kiaiga, Bawin ye. Do Okata Dawo Yuma Chipa. Bawin e chat up where Wimyakaro, Kia UWSA MNDAA Gogane, MNDAA Mila. SSBB, SSA, Shantau Pwene, More Thai Pwedu, Pawindalu, DNLA, AA Rusudo, Pwebon, Shipwebe, A other thing, Pawemi, Pwezitara, Duyarebe, and Eugene, Patade, Pwewe, the Utiyama, Mapawinjo, Hopia, Layabal, come here. Okay, now that the end of Bogaro, Manega, Pichakere, Lean, Bono, Edley, and Blue Musales, Chang Ye, two Pichakere, FN6 already, Rocket. အဲ့ဒါမျိုးလက်နက်ကအလွယ်တကူဝယ်လို့ရလားပင်နိုင်ငံဒီမှာသုံးလဲဆိုတာကိုကိုရှယ်လေးတင်ပြထားတဲ့ဗီဒီယိုလေးဖြစ်တယ်ပေါ့နော်အားလေးကျွန်တော်တစ်ချက်ကြည့်လိုက်အဲ့မှာတဲ့ထုတ်ပြန်ချက်ဒီအဲ့ဒီအချိန်ကထွက်ပေါ်မလာပေမဲ့မြန်မာကအဆိုပါဂျက်တိုက်လေယာဉ်တွေကိုမြန်မာလေတပ်အတွက်ဝယ်ယူရရှိလက်ခံခဲ့တယ်လို့ဆိုပါတယ်ဖိုက်တာဂျက်တွေကိုဖိုက်တာဂျက်တွေကိုရှန်ခိုင်နန်ဆန်တရုတ်လေတပ်မှတစ်ဆင့်မြန်မာနိုင်ငံကိုပို့ခဲ့ပြီးအဆိုပါတိုက်လေယာဉ်တွေကိုF7တိုက်လေယာဉ်အစားထိုးထားတဲ့ဒုတိယအဆင့်မြင့် A5 ဘုံကျဲတိုက်လေယာဉ်ကိုမြန်မာလေတပ်တဲ့တွင်အသုံးပြုနေတဲ့နေရာအတွက်အစားထိုးဖို့လည်းဖြစ်ပါတယ်မြန်မာလေတပ်အတွက်အရေးပါတဲ့တိုက်လေယာဉ်စနစ်တစ်ခုဖြစ်နေလဲဆိုခဲ့ပါတယ်ယခုတိုက်လေယာဉ်ဟာလေတပ်နဲ့ ဂျီတက်ကတရုတ်ဘက်မှာအသုံးပြုနေတဲ့ GL9နေရာမှာအစားထိုးတဲ့လေ့ကျင့်ရေးအတွက်ထုတ်လုပ်ခဲ့တယ်လို့တရုတ်ဘက်ကသတင်းတွေမှာဖော်ပြခဲ့တာပါလေတပ်နီးပညာမှတ်တမ်းများအရ FTC ကင်းထောက်ဖို့နဲ့လေကြောင်းနီးစနစ်များကိုစုံစမ်းသိရှိနိုင်မှုပြင်ဘုံကျဲဖို့လေလိုအပ်သလိုမောင်းနှင်ထိန်းကြောင်းကင်တွယ်နိုင်တယ်လို့ဆိုပါတယ်။ဦးများကိုတုံးတန့်အထိအလေးချိန်တည်ဆောင်နိုင်ပြီးတနင်္ဂနွေလရင်တထောင်400ခုနှစ်ကီလိုမီတာအထိပြန်တန်းနိုင်ပါတယ်။ဆက်လက်ဖော်ပြပေးသွားမှာကတော့၎င်းတိုက်လေယာဉ်ကိုပစ်ချနိုင်တဲ့ FN6လေးရင်ပြရော့ကက်လောင်ချာအကြောင်းဖော်ပြမှာဖြစ်လို့မြန်မာတိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တည်းရဲ့လက်ထဲကိုဘယ်လိုရောက်နေပြီလဲဖြစ်ပါတယ်။အဲဒါစိတ်ဝင်စားစရာပဲเนาะ။ဟောဆိုခဏနေကြရင်ဒီကြော်ဆိုးကလည်းပြောထားရပါเนาะ။FN6ကဘယ်လိုမျိုးကချင်နေလက်ထဲရောက်တာလဲဆိုတဲ့ဟာကိုကျွန်တော်တစ်ချက်သွားကြည့်လိုက်အောင်။အဆိုပါလက်နက်ကိုတအဲ ဒေတာမှာလက်နက်တွေဖမ်းဆီးရမိခဲ့တယ်ညွန်ခဲ့တဲ့တုံးနဲ့အချိန်ကစတင်ပြီးမြန်မာစစ်တပ်ကတွေ့ခဲ့တယ်လို့ဆိုပါတယ်။၎င်းလက်နက်ကိုတရုတ်ပြည်ကထုတ်လုပ်ထားပြီး၎င်းရဲ့ထိပ်ဖူးဒုံးကျည်နဲ့ပြစ်ခတ်တဲ့လက်နက်တွေအပါအဝင်အာဖဂန်စစ်ပွဲတွေမှာရောအာရက်စစ်ပွဲတွေမှာရောအရှိအလယ်ပိုင်းတွေမှာတွေ့ခဲ့တဲ့တုံးနဲ့လက်နက်တစ်စင်းဖြစ်တယ်လို့အထင်ရှားအားလုံးမြင်
ရဟရှင်ဒီကိုပါပြစ်ချနိုင်တဲ့လက်နက်တစ်မျိုးလို့နမေကြော်ကြားခဲ့တာဖြစ်ပါတယ်။လောလောလတ်လတ်ကတော့၎င်းလက်နက်ကို KIED ရဲ့လက်ထဲကိုရောက်ရှိနေပြီးမြန်မာလေယာဉ်တွေတစ်စင်းပြီးတစ်စင်းမြန်မာတိုက်လေယာဉ်တွေကိုပြစ်ချနိုင်နေတယ်လို့ဆိုပါတယ်။ But the Burmese seizure raises additional questions.အဆိုပါလက်နက်ဟာတအမ်းမှာစတွေ့တဲ့ဒေကဂူပင်မြန်မာနိုင်ငံဒဲကိုမောင်ကိုဈေးခွက်ကနေရောက်ရှိနေပြီလို့ပြောကြပါတယ်။တို့ပြင်ဝါလက်နက်ကင်တပ်ဖွဲ့ဒဲမှာလည်းအဆိုပါလက်နက်ကိုတွင်တွင်ကျကျပြထားပြီးစည်ရေးပြအခမ်းအနားဒီမှာလည်းအဆိုပါလက်နက်ကိုအကြီးအကျယ်ချပြထားတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာမြောက်ပိုင်းမှာဖြစ်ခဲ့တဲ့တိုက်ပွဲတချို့မှာတော့အဆိုပါလက်နက်နဲ့တွင်တွင်ကျကျအခြားတိုင်းရင်းသားတွေပစ်ခတ်တာတော့မရှိပေမဲ့လိုအပ်ရင်လိုအပ်သလိုအသုံးပြုသလိုအေးအေးအဖွဲတဲမှလည်းအဆိုပါလက်နက်ကို2019ခုနှစ်တည်းကရောက်ရှိခဲ့တယ်လို့ပြောပါတယ်။ကဲအဲ့ဒါဆိုရင်တော့အေးဘက်ကနေလည်းလင်းပစ်ချတဲ့တဲ့နေမကြခင်ကြားတော့ပဲနော်။အဆိုပါလက်နက်ကတော့၅နှစ်ကျော်သွားရင်ပြန်လည်ပြုပြင်ဆောင်ရွက်ရတာအလွန်ခက်ခဲပြီးတက်တန်းကုန်သွားတဲ့လက်နက်အမျိုးအစားနဲ့ရော့ကက်ဒုံးကျည်အမျိုးအစားလို့ဆိုပါတယ်2000ခုနှစ်တည်းကအာဖဂန်စ္စတန်ဘက်ကိုရောက်ရှိနေပြီးအချို့သောအမေရိကန်စစ်လေယာဉ်များပစ်ချခံခဲ့ရတာကိုတော့ CIAD အဲ့ဒီတည်းကထောက်လန်းတွေးရှိခဲ့ရတယ်လို့ပြောပါတယ်လက်နက်ကတော့ကဘာမှာပြန့်ပွားနေပြီးတရားဝင်ရောင်းချပိုင်ခွင့်ကိုတော့ကန့်သတ်ထားပေမဲ့မှောက်ခိုးဈေးကွက်မှာတော့မြည်သူမဆိုးဝယ်ယူနိုင်တယ်လို့အာရဗ်ဒေသနဲ့အာဖရိကဒေသဆူဒန်တို့မှလည်းအဆိုပါ FN6 လေရင်ပြစ်ဒုံးပြစ်လောင်ချာကိုအသုံးပြုနေကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။အရှိမတော့ဝါဒေတာမှာအဆိုပါလက်နက်အမြောက်များရှိနေပြီးဝါဒေတာရဲ့လေချောင်းကာကွယ်ရေးအတွက်အသေးချာထိန်ကွက်ချက်မှဆောင်ရွက်ကင်တွယ်နေတယ်လို့ဆိုထားတာကိုလည်းတွေ့ရပါတယ်။အဆိုပါ FN6 ကိုထုတ်လုပ်တဲ့တရုတ်ပြည်ကကုမ္ပဏီကဒီလက်နက်မပြန့်ပွားအောင်ဘယ်လိုထိန်ချုပ်ကင်တွယ်ဆောင်ရွက်တယ်အသေးချာမသိပေမဲ့ကဘာအနှံ့ရဲ့ပေါင်ကူဈေးကွက်မှာတော့လွယ်လွယ်ကူကူကိုဝယ်ယူလို့ရတဲ့အခြေအနေရောက်ရှိနေကြောင်းပါခင်ဗျာ။ Okay နောက်ထပ်ဗီဒီယိုတစ်ခုမှာတော့ကြော်ဆိုးကပေါ့နော်ဒီ NASA ကလက်ထက်မှာပေါ့နော်တက်မတော်လင်း3စီးပြစ်ချတယ်ဆိုတော့သူပြောသွားတယ်ဒီ FN6 လက်နက်ဟာဒီတော်လိုင်းတစ်ဖွဲ့တွေကချင်လက်ထက်ကိုရောက်နေတဲ့အပေါ်မှာကြော်ဆိုးကလည်းတော်တော်လေးလောင်ထားတာတွေ့ရတယ်ပေါ့နော်ကျွန်တော်တို့ဘယ်လိုမျိုးလောင်ထားလဲဆိုတော့တစ်ချက်သွားကြည့်လိုက်အောင်နော်။လက်ရှိဒီ NASA ကအစိုးရရဲ့လက်ထက်NASA ကအစိုးရရဲ့လက်ထက်မှာ NASA ကရဲ့အစိုးရရဲ့လက်ထက်မှာ KIA ကတက်မော်ပိုင်လင်း3စီးတိတိကျွန်တော်တို့ဒါပြစ်ချနိုင်ခဲ့ပြီ။ကဲအတီးပြလိုက်ပြီနော်3စီးတဲ့သူကိုယ်တိုင်ပြောတာဖြစ်ပါလေ။ကဲပြီးဖြစ်ပါတယ်။အဲ့တော့မနေ့ကကျွန်တော်တို့ဒီဇန်နဝါရီလ16ရက်နေ့မှာရှမ်းမြောက်ဒေသကုတ်ခိုင်မြို့နယ်နံပါတ်ကမှာဒါတစီးပြစ်ချတယ်ဆိုအားလုံးစုစုပေါင်းဒါ3စီးဒါပြစ်ချခဲ့တဲ့အနေထားပါ။ဖြစ်ခဲ့တဲ့ကာလကလည်းဒါကုတ်ခိုင်မြို့နယ်နံပါတ်ကဒေသမှာ TNL ရဲ့ဘေးရက်စခန်းကိုတက်မော်ကဝင်ရောက်ဖမ်းဝင်ရောက်ဒီရှင်းလင်းတဲ့အခါမှာဆိုရင်တရုတ်နိုင်ငံထုတ် FM6လေပြအမြောက်တက်လက်အပေါင်အခြားသောတရုတ်နိုင်ငံထုတ်ချိန်မိုးရိုရိုင်ဖယ်တွေကိုဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။လက်ရှိအနေအထားအရဒီ FM6 ကိုထုတ်လုပ်တဲ့နိုင်ငံကကျွန်တော်တို့ရှင်းရှင်းလေးပါပဲ FM6 ကိုထုတ်လုပ်တဲ့မူရင်းနိုင်ငံနဲ့ရောင်းချတဲ့နိုင်ငံကတရုတ်နိုင်ငံဖြစ်ပါတယ်။တရုတ်ဆိုရကလက်ရှိမှာဆိုရင်ကျွန်တော်တို့ဒီလက်ရှိမှာပဲတရုတ်ဆိုရရက်ကြီးရရှင်းနေဗျာမြန်မာဆိုရကိုမြန်မာတက်မလို့ကိုလင်းရောင်းတယ်။တိုင်းသားလက်နက်ကိုင်အဖွဲ့တွေကိုလင်းပြတဲ့အမြောက်ရောင်းတယ်ဒါတရုတ်ဆိုရရဲ့ရက်ကြီးချက်အဲ့တော့ကျွန်တော်ကတရုတ်ဆိုရရဲ့ရက်ကြီးချက်ကိုငင်းကောင်းနှစ်ဖက်လို့ကျွန်တော်ပြောခြင်းဖြစ်ပါတယ်။လင်းပြလက်နက်တွေကိုတရုတ်ဆိုရက KIA ကိုရောင်းတယ် TNL ကိုရောင်းတယ်ဝါကိုရောင်းတယ်အခြားသောတိုင်းသားလက်နက်ကိုင်အဖွဲ့တွေကိုရောင်းပါတယ်။အဲ့တော့တရုတ်ဆိုရကတော့ခင်ဗျာဖင်ပိတ်ပြီးညင်းပါပဲ။အဲ့တော့အိန္ဒိယဆိုရရောင်းစရာအကြောင်းပြီးဘူးလက်နက်ကလည်းအိန္ဒိယဆိုရထုတ်တဲ့လက်နက်မဟုတ်ဘူး။ထိုင်းဆိုရလည်းရောင်းစရာမဟုတ်ဘူး။ရောင်းပါလည်းမဟုတ်ဘူး။အဲ့တော့မူရင်းထုတ်လုပ်တဲ့နိုင်ငံကတရုတ်နိုင်ငံဖြစ်တယ်။မူရင်းထုတ်လုပ်တဲ့နိုင်ငံကတရုတ်နိုင်ငံပဲ။အဲ့တော့ကျွန်တော်ကတော့ဒီညမှာရှင်းတယ်ကျွန်တော်တရုတ်အစိုးရကိုကျွန်တော်တရုတ်အစိုးရနဲ့ချိတ်ဆက်ပြီးကျွန်တော် CY လုပ်တဲ့ဟာတစ်လုံးတစ်ခုမှလည်းမရှိဘူးတရုတ်အစိုးရရဲ့ပေးစာကမ်းစာကျွန်တော်ရှားနေတာလည်းမဟုတ်ဘူးအော်ရှေ့မှာတော့တရုတ်အစိုးရအငြင်းငြင်းကောင်းစင်ပြတယ်လက်ရှိ NASA ကအစိုးရအဖွဲ့ NASA ကကောင်းဆောင်နေတဲ့ရှေ့မှာတော့ကျွန်တော်လက်ဆွဲပြီးနှုတ်ဆက်ကြတယ်နောက်မှာတော့သူကလာဒါကိုခင်ဗျာဒီခါထုတ်လာတဲ့အဖွဲ့ပြလက်လက်တလုံးနောက်ကျတော့ဒါနဲ့ထုတ်မယ်တရုတ်ပြအခုတော့တည်တော့လက်ရှိဒါတရုတ်ကကျွန်တော်တို့တရုတ်ရဲ့အစိုးရရဲ့တရုတ်နိုင်ငံထုတ်တဲ့ FMC ရဲ့ဒီပခုံးတန်းလေကြောင်းရဲ့ကာကွယ်ဒုံးကြီးရဲ့စနစ်ကြောင်းကိုတင်ပြပေးချင်ပါတယ်ကဲ FMC ပါစေဝင်စားကြအောင်လေနော်တစ်ချက်နားထောင်ကြည့်အောင်ကျွန်တော်လည်းအဲ့ဒါမသိသေးဘူးပခုံးတန်းလေချောင်းရံကာဝဲတုံးကတရုတ်နိုင်ငံကနေထုတ်လုပ်ပြီးတော့မြေပြင်ကနေပြီးတော့ဝင်ဝင်ပစ်ခတ်လို့ရတဲ့ပခုံးတန်းဒုံးကြီးမျိုးစားဖြစ်ပါတယ် FN6 ပခုံးတန်းဒုံးကြီးရတဲ့ပြင်ပကနေထွက်လာတဲ့အလင်းရောင်အပူလိုက်အနီရောက်ရောင်ကြီးကိုရှာဖွေရေးစနစ်ကိုအသုံးပြုပြီးတော့ဒီခြေရာခံထားတယ်ပေါ့ဗျာခြေရာခံပြီးတော့ဒါဖျက်ဆီးနိုင်တယ်လို့ဖော်ပြထားတာတွေ့ရပါတယ်ရှင်းအောင်ပြောရမယ်ဆိုတော့ကျွန်တော်တို့အပူလိုက်အနီရောက်ရောင်ကြီးပြီးကြောရှာဖွေပြီးတော့သူတို့အဲ့မှာပစ်ခတ်တိုက်ခိုက်နိုင်တာဖြစ်ပါတယ် FN6 ပခုံးတန်းဒုံးကြီးအကွာဝေးက6ကီလိုမီတာအမြင်အားဖြင့်
3.8 kilometer ma shi de kilometer akwa we ma shi de pimat ko tharo tat khai nai ma de FN6 pakong gan pakong dan dong ji ye da ajan myin zin nong bo da tiao wen zin nong ga dollar 6000 ga ni 9000 ja ma dollar 6000 ga ni 9000 law bae shi de no pakong dan dong ji ko naingan da ga zei kwat twa tiao soya ga yue bi thol lo tha ba de lat shi tiao soya ga tiao soya ga di lat nat ko yaung na ga ka mya G2G asoya ma asoya chin mya yaung na phit ba de shin ne no asoya ga ni byo acha daw tai na lat nat ga apwe de ko yaung lo ma ya bu asoya ga ni asoya chin mya yaung na အစိုးရနဲ့အစိုးရချင်းမှာရောင်းတာအဲ့တို့အစိုးရကနေအစိုးရချင်းရောင်းချတဲ့နိုင်ငံတွေကတော့မလေးရှားကမ္ဘောဒီးယားဆူဒန်ပါကစ္စတန်နဲ့ပြည်ထောင်နိုင်ငံတွေဖြစ်ပါတယ်အဲ့အဲ့ဒီနိုင်ငံတွေကအများဆုံးဝယ်ယူထားပါတယ်အဖန်စစ်ပခုံးတန်းဒုံးကြီးကအနေနဲ့လေယာဉ်တွေရဟိတ်တွေကိုရဟိတ်တွေကိုပြစ်ချဖို့အတွက်အဓိကဒီဇိုင်းဆွဲပြီးထုတ်လုပ်တာဖြစ်ပါတယ်အဖန်စစ်ပခုံးတန်းဒုံးကြီးမှာအချက
ချိမှန်နိုင်တဲ့ရာဂိုင်နှုန်းက80ရာဂိုင်နှုန်းရှိတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ပြစ်လိုက်တာ ਨੇ ချိမှန်တယ်သူရဲ့အကွာအဝေးပေါ့ဗျာခုနကကျွန်တော်ရှေ့ရတင်ပြတဲ့6ကီလိုမီတာရဲ့အတွင်းအမြင့်ကျွန်တော် 3.8 ကီလိုမီတာအတွင်းမှာရှိတဲ့ပြစ်မှတ်ကိုသူတို့ထိအောင်ပြစ်နိုင်တယ်အဲ့ဒီထိအောင်ပြစ်နိုင်တဲ့ရာဂိုင်နှုန်းက80ရာဂိုင်နှုန်းဒီရှိတယ်လို့ပြောတာဖြစ်ပါတယ်နောက်တစ်ခါကျွန်တော် 2014 ခုနှစ်မှာ 2014 ခုနှစ်အော်တိုဘာလာမှာအီရန်နိုင်ငံမှာအီရန်နိုင်ငံမှာစစ်သွေးကြောအဖွဲ့ကအီရန်အစိုးရပိုင်နဲ့အီရန်စစ်တပ်ပိုင်နဲ့MI-35 တိုက်ခိုက်ရင်ရဟရင်ကိုလည်းဒီ FN6 နဲ့ပြစ်ချခဲ့တဲ့အနေအထားရှိပါတယ်ထို့တူပါပဲတဲ့ကျွန်တော်တို့အခြားသောရဟရင်ကိုလည်း FN6 နဲ့ပြစ်ချခဲ့တဲ့တာတကားတွေရှိပါတယ်ဒါကကျွန်တော်နိုင်ငံတကာသတင်းမှာဖော်ပြထားတဲ့အခြေအနေပါပဲအဲ့တော့တရုတ်ဆိုရကကျွန်တော် FN6 ကိုသူတို့ရဲ့ရည်ရွယ်ပြီးရောင်းတာကဒါအနှိမ့်ပြန်တဲ့ရေလင်းနေရဟရင်ပြစ်ချဖို့ချီတူကြီးရောင်းချတာတရုတ်ဆိုရကနေပြီးတော့အခြားသောဥပမာကျွန်တော်မလေးရှားအစိုးရဆိုရင်မလေးရှားအစိုးရနဲ့အစိုးရချင်းချိတ်ဆက်ပြီးလက်မှတ်ထိုးရောင်းတာဟဲ့လားကျွန်တော်တို့ဈေးထဲမှာအမဲသား10သားပေးပါဝက်သား10သားပေးပါအဲ့လိုရောင်းတာမဟုတ်ဘူးဗျအဲ့လိုရောင်းတာမဟုတ်ဘူးဒါပေမဲ့လည်းတိုင်းဆိုင်လက်ထက်ရောင်းနေပြီလေဘယ်လိုပြောမလဲအစိုးရချင်းအစိုးရချင်းတရားဝင်အစိုးရဖြစ်မှာတရားဝင်တက်မလို့ဖြစ်မှာသူကရောင်းတာလက်ရှိဒါဆိုရင်ကျွန်တော်တို့ KIA လက်ထက်ကိုဘာကြောင့်ဘယ်နည်းနဲ့ FM7 တွေရောက်တာနမနဲ့ TNL လက်ထက်ကိုဘယ်လိုပုံစံနဲ့ FN6 တွေရောက်တာလဲဒါဆိုရင်ခင်ဗျာစစ်စရာနီး AC ပဲယူနန်ဆိုရကရောင်းတာလားဒါမှမဟုတ်တရုတ်ဆိုရကရောင်းတာလားဘယ်လိုပဲဖြစ်ဒီနေရာမှာတာဝန်ခံကမှာကတရုတ်ဆိုရတာဝန်ခံမှာကဲကိုကျော်ဆိုရရဲ့ဗီဒီယိုကတော့ကျွန်တော်ဒီလောက်ပါပဲဖျက်လိုက်ပါမယ်နော်အဲ့တော့ဗိုက်ဗီဒီယိုသူတို့ FN6 ကဒီတိုင်းသားလက်ထဲမှာရှိနေပြီဆိုတော့သူတို့တိသွားတာဖြစ်တဲ့အတွက်ပေါ့နော်တော်တော်လေးကိုတော့သူတို့လည်းစိုးရိမ်နေကြပြီပေါ့နော်လောင်နေကြပြီအဲ့တော့နောက်ပိုင်းမှာသူတို့လေရင်နဲ့နေရင်နဲ့ပတ်သက်လာရင်လည်းတော်တော်သတိထားရမယ့်အခြေအနေမှာရှိနေပါနော်ဟုတ်ပြီကျွန်တော်ဒီနေ့မှာမင်းညသတင်းတွေရဲ့ဒီမနေ့သတင်းဒူးလေးတွေကျွန်တော်ပေါင်းဆက်ပြီးတော့တင်ပေးသွားဖြစ်တယ်ပေါ့နော်အခဏနေကြရင်လည်းနေ့လယ်ပိုင်းကျမှကျွန်တော်နောက်ထပ်သတင်းဒူးတစ်ပုဒ်နဲ့ပြန်လာခဲ့ပါဦးမယ်ဗျာ